အလုံးမင်္ဂလာပါရှင်အခုတစ်ခါဖျက်ပြပေးချင်တဲ့ဝတ္ထုတော်လေးကတော့ဆရာတော်ရာဆွေရေးသားတဲ့တာတို့ရောက်ရေးဝတ္ထုတော်လေးပဲဖြစ်ပါတယ်အားလုံးလည်းကြိုက်နေတဲ့မယ်လို့မျိုးလေးမိပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်အာယုံမကျင်းအလေးမတန်းသေးညည်းဤလေးပုံတစ်ပုံမြကြံသေးသည်ကြက်ဦးတော်သုံးနာရီခန့်အချိန်တွင်ဗာကြီးဖြိုးတို့နော်တင်ကောင်မှာမီးရောင်လင်းလေပြီ ရန်ကုန်မြို့စင်ကြယ်ပုံးစီနွားနို့ဖြင့်အသက်မွေးသူတို့သည်ထိုရှိန်ထ၍နို့ညစ်ကမြို့လေကနွားနို့စားသုံးသူစီတို့နနဲ့အိယာအထတွင်အစင်သက်ဖြစ်စီရန်လင်းလူရောင်ချင်းနှင့်အပြိုင်ဘိုင်းစကေဖြင့်ပြေးကြသောနို့ပိုးတမမျိုးကိုပွာလိုက်ကြပါမည်ဗာကြီးဖြိုးသည်နို့ပုံးကိုဆွဲက နာကလေးတန်ကြောင်းသည်ရေနံစီမိကွက်ကြီးကိုကင်လျက်တင်းကုတ်သေးကိုဝင်လာပြီးဆိုလျက်အလေအကျင့်ဖြစ်နေကြသောနောမကြီးမှသည်အဲ့ရမှထပေးရသည်ဂျိုးကုန်း၌အညောင်းဆန့်ကြသည်အမိတန်လန်သေးဖြန်ဖြန်ပါကြလေသည်အပူငွေတထောင်းထောင်းထားနေသောနောကြီးကိုစွန့်ကြသည်နောပိုင်ရှင်တို့သည်နောတို့၏စီဝံရွှင်ခြင်းမရွှင်ခြင်းကိုကြည့်၍ဝမ်းသာဂယုဆိုင်ရသည် ဆေးဝါးကျွေးဖို့အစီအစဉ်ရသည်အသက်ချင်းရင်း၍အသက်မွေးမြူရသောသူတို့မှာကအသက်နှင့်ကိုမိတွေး၍နေရပေသည်ဗာကြီးဖြိုးတို့တွင်နို့စာနမကြီး9កောင်ရှိ၏ရင်း၌တကောင်းလျက်တပိတ်သာထွက်ခဲ့သောနှစ်ဆက်ငါးပိတ်သာတပိတ်သာနှစ်ချက်ဖြင့်ရောင်းသောငွေ9စီချက်နွားစားဖို့က20ပဲကုန်လေ ဗာကြီးဖြိုးတို့မှာတနေ့ရင်အတတင်ဝင်ငွေ30ချက်ရရှိမိဖြစ်သည်ရှမ်းသာလှရုံဘောဟုတွေးထင်ကြမည်စင်စစ်နို့သောနမမွေးမြူသူတို့သည်ဤကဲ့သို့တွေ့မရပေနမရှိသမကိုတစ်နှစ်လုံး၄စဉ်နို့ညစ်နေရသည်မဟုတ်ပေနွားဤပဋိသင်္တိသည်လူကဲ့သို့ပင်ကိုလလွေ၁၀လပွားဤ နွားကလေးမွေးပြီး15ရက်ကျော်မှနို့စာရွေးညှိရသည်နလ3လအတွင်းနမကဆန္ဒပြလာသောအခါတဖန်သတ်တင်ရသည်ဤပဋိသင်္ဌေရက်လာသောအခါနို့ညှိရသည်အထွက်လေး၄လတလို့ဖြစ်၏နောက်သောအတွက်နွားမကိုအောင်းမွေးဖို့လေရှံရအောင်မီထို့ကြောင့်နွားမတကောင်ကိုတစ်နှစ်လျင်ခွနလရှစ်လမြတ်သာနို့ညှိရသည်သို့အတွက် ပဋိသင်္ဌေရင်၍နားထရသောနွားမနှင့်ညစ်နေသောနွားမတို့မှာတစ်နှစ်စီဖြစ်ပေရ။ဗာကြီးဖြိုးတို့အိမ်မှာနှစ်ကောင်ညှိ၍သုံးကောင်နှာသုံးကောင်ညှိ၍နှစ်ကောင်နှာရင်းတို့ဖြစ်သောကြောင့်နွားမကြီးတကောင်နွားငယ်ကလေး16ကောင်နှင့်ဗာကြီးဖြိုးတို့မိသားစုမှာ၄စီစားလာယုံမြတာရှိလေသည်။အေးငွေလုံးကနေလိုရွေ့ရချင်လျင်တော့ ကာယပေါထသောနွားငယ်ကိုထောက်ရောင်းခြင်းဖြစ်သည်။ဗာကြီးဖြိုးတို့မှာ၄စဉ်ညမနဲ့နွားနှစ်ကောင်သုံးကောင်မြကျွေးမွေးပြုစုခြင်းနို့ညစ်ခြင်းပြုနိုင်သောကြောင့်နွားကလေးများနှစ်ခါသုံးခါလေး၍ရောင်းခြင်းဖြင့်သာသမီတို့၏အဝတ်တစားကိုဆင်ရင်နိုင်ပေသည်။ဤဝိတ္ထုရေးသားရ၌ဗာကြီးဖြိုးတို့အိမ်မှာနွားမကြီးသုံးကောင်နှာ၍နွားမနှစ်ကောင်ကိုညှစ်နေရသောအချိန်ဖြစ်လေသည်။ မြောက်သောဆရှင်ရင်မြောက်မျက်နာကိုမကြည့်နဲ့ဆိုတကယ်တော့စင်စစ်အပြင်နွားတို့တောက်သုံးသူသည်နွားတို့ညှိရာသွားမကြည့်ပါနဲ့ဟုဆိုသင့်သည်အကြောင်းမှာနို့ညှိချိန်၌နမကြီးများနဲ့နွားကလေးများမှာအလွန်တနာစခွေကောင်းသည်အတို့မူနွားမကြီးများနဲ့နွားသားငယ်များသည်နေရညပါနေကဲစွာအတူတူမနေရပေတခြားစီချီ၍ထားရသည်နို့ညှိမီပြုတော့မှာနွားကလေးကိုနွားမကြီးစီရှင်းကပ်စေ၍ နွားကိုဗိုက်အောင်ထေးဝင်ဆိုးစေသည်နွားမကြီးကတအားလို့နှိုက်စေရန်အလုံးကနွားကိုဗိုက်အောင်ထေးဝင်ဆိုးစေသည်နွားမကြီးကတအားလို့ချပေး၍နွားကလေးကလင်းငါဆုံးများသာဆိုပြီးသောအခါနွားကလေးကိုနွားမကြီးဗိုက်အောင်မှအတင်းပြန်ထုတ်ပြီးလူကဒရဂျန်တွှွှန်းွှွှန်းညှစ်ယူရတော့သည်စင်စစ်အပြင်နွားနေမိခင်ကြမှာလူကဝင်ပြီးလူယူခြင်းဖြစ်သည် ဗာကြီးဖြိုးသည်ဤအလောက်ကမကောင်းမှန်းသိလျင်မလွဲသာမရှောင်သာသဖြင့်ရင်းနှီးဖြင့်အသက်မွေးခဲ့ရသည်။
यखो अदय छाउसे बें चोगे भी ना को न्यम यू बाबू ना गले ताबो छेंडा बाडे नो भी तुरो तामी डेले ना असाई सावा आं कंगा मोमो चुडा बे हु सही माफी दी यें तो लिए बाजी फिरो ताफा दी मने दखा न्याने दखा नो न्याया दी यखो तुरो लेशी न्याने दी मा सबे अमीशी दो नफ्यूमा जी ने मी में अमीशी दो नने मा जी नकाउंशी दी ठो जाओ बाजी प्यो दी पठमा अफ्यू बेरुए ठाइशा लगा तन जाओ टोले वो फिगे है टोले दी नफ्यूमा जी ए तगले फिर दी टोले दी शेनाई मा तुरो जो फिलाई दी ने डबियाई ने मी के नो ओंसी को बिला का त आस हांसो ले दी मी के गा ต่ออั่วอัปปาตยะนุชไปดิตุ๊ดตะญะลงซาลองม้วยใต้นี่ตุ๊ดโตเลมาลิงาซ้อมยาตาซ้อยยาดิดิบาจีเผียวกะเฮ้ตันจองเปลี่ยนซวยโตเฮ้ตันจองดิโนเกนี่ตุ๊ดโตเลโกตะออซวยซ้อมไล่ยาตุ๊ฉีไรมาเปลี่ยนบีฉีท้าไล่ยาโตดิโตเลดิยงเย็นกันเยมะจีแน่ตันเนตะเบ้เบ้อ่อเลดิเยเย็นเชนไนบาจีเผียวกะ ပါဘီဘုံကြီးကိုသူနှလုံးကြောင့်ညက်ကနောမကြီးနှုတ်ကိုတရှိရှိညှစ်လို့သည်နောမကြီးသည်တားလေးအတွက်ရှာပေးလိုက်တော့နှုတ်ကိုပြန်မတင်တော့ပါမထွက်အောင်အောင့်ထားလျင်လဲဖြစ်သည်တို့တော့ဤသို့ပြုကအကျဉ်းရုံသို့နမဟုဆေးရဲကနှောရှိတွန်းခုံနဲ့အခောက်ခံရတော့မိကိုနှုတ်စားနမမြကတိပီးဖြစ်ကြသည်ပါကြီးဖြူသည်ဤနမစီမ โนตั่วฉีโกไก่บีหญิดออคาโนบงโกอยู่ล้วยนมาจีเบโกชุ่ยถ่ายกาตันจองมิญูเลผ่อเคเฮมิญูเลมามิเมอีตะมีผิดติโตดออีเนียไนบาจีผิดติตันจองอปะทะมะอูซวาซะเบอีตาดงกาโลโตเลโกผีเคเฮยะคูจาโดมิญูเลผ่อเคฮูเปียวติผีเนผ่อมาอะไดเมชินกวยเปียวติอะเบจองโซดออะจองกาอีโตผิดติ ပါကြီးပြောအိမ်ဆောက်ရွေးနေသောခြံကြီးမှာအနံပေ29အလျားပေ125ရှိသူလေအီမြေနဲ့10ထေရွာဤဘေဘက်မှာလေးရကမြကြည်သည်ကုန်းခွန်းမြင့်မြင့်မှာဂန်းကိုမယန်းတရက်ကနဆိုးပင်တွင်နဲ့အရိုက်အဝါသကောင်းလာသည်တက်တောင်းတက်တာလေးရှိသည်ရင်းမှာမြို့ထေကတထေတရာအိရှမ်းမြေဖြစ်၍ယခုတွင်ပိုင်ရှင်ရှိသည်အီချန်တေး အိမ်မဆောက်ရဟုစာရေးထားရုံနဲ့ရသည်မဟုတ်သဖြင့်အီအရက်တွင်အသက်လေးကြီး၍လူယိုသေးခံလေးရှိသောဗာကြီးပြိုအားမြေချင်းကခြံစောင့်အဖြစ်ထားခြင်းဖြစ်သည်မြေချင်းအိမ်တောင်စုကယာသည်အလိုက်ပေါ်သောအသည့်အဖွင့်များကိုတခါတရံလာ၍ခူးဆွတ်တတ်ကြသည်မိတ်ဆွေတစုနှင့်ပိကနစ်ခေါ်ပြိုဝဲစောထက်လာကြသည်တကြိမ်သောနှစ်ပတ်လေ၍ ยอกจาลีดิตอตอมะมะปาดอลูออกตะคูดิอีชันเดดอมอโดกา300เนยอกลาจาดิตอโดกางอยาตะทองเบยล้วยลูชั้นตามะมะมวยดออะลิเซชั่นคุยจีมะลีปาลาจาดินะเนซัดตอกบีจาล้วยเนลีเคมาอีเอยไตตอฉันจีเจตะเปนออดด้วยโกซูเคล้วยลูจีมะกะโปกากะซาจาดินะเปลเลมะยอกลองกะลีมะกะอสวันกงโซจาดิ သူတို့ဒီကောင်းပိုင်တနက်ပြခန်းများတိုးတွင်းတာဆန်ဆက်လမ်းများကစားကြပြီးနောက်သူတို့နဲ့အတူပါလာခဲ့သောခွေးကြီးများကိုတတိကျကျ၍အမေးလိုက်ကစားရန်စိတ်ကူးရကြသည်ကဲဒီတို့လိုက်ဖို့အမေးကဘယ်ရှိမလဲတိတ်မရှာရပါအစဉ်သင့်ပါပဲဗာကြီးပြိုအိမ်နောက်ဘေးမှာရှိထားသောစပယ်လေးဤသားကလေးတိုးလေးနဲ့မိမေးဤသမီးမိညိုလေးတို့ကိုတွေ့ရသည် တို့မိခင်များကအချာနွားများတို့အိမ်တွင်တကောင်မှမရှိအပြင်စကြဲမှာတန်ကြောင်းကနွားကြောင်းနေသည်နို့ဆုပ်ကလေးများကိုသာမအေးနို့ဆွေးမီဆိုး၍ထုံးစံအတိုင်းပြစ်ထားခဲ့ခြင်းဖြစ်သည်ဟာဒီတို့ဘာပြောကောင်းမလဲရှံပိုင်ရှင်သားအမှုပြုသည့်ရှာတိုက်တစုသည်နွားကလေးကိုလာဖြစ်ပြီးတို့ခွေးများနဲ့ရှံဝင်းကျင်ကြီးထဲအမေးလိုက်ကြကုန်သည်ခလေးတန်ခွေးတန် နွားကလေးတန်တညာညာကြရတော့မှမနဲ့သုံးနာရီလောက်ထားရွေးလေးလေးမှတမေးဆက်နေသောဗာကြီးဖြိုးအဲ့ရမှနိုးလာရသည်သို့သောနောက်ကျခဲ့လေပြီ
Shande wo bie la bi lu ji rwe go tai lu ji de ga phe wai ma ma tha chen tha chen ne khale rwe go o bie khwe rwe go a main tha india myo nai alization khwe myo go shi mwe ya mi lu da khale do di she shin ji ta si yue ma ya do le khwe ji mya ga mu takhe atan go cha ti ne de byai ne nwa khale mya na lai niya ma yan tan bi takhe si pyan la ja di to ya twin Tole de gonda, shanda ya ya yu, minu lima, cha o la on a bi yi, chanza yu di, yi duen o di, cha yu, lazy jobi di shadi. Baji pio do, legane simbi se yu do, adamishi do, shambin singa, baji pio a. Kamyan nwagaliga, balao dantale, hu medi, baji pio ga, ha, kaisa mishiwa, wu siya ji ye, hu bio di, tatega, muinga se pi bege di, sinze nwagali di, yi a yu. Ngase te ya te po ma dan do le tong ne lao cha do no ma dan phit ke do mi nyu ka le do ma no za na phit la mi a pho ta thong chu be mi ta the do lu su thwa khwa do bi na mye yi so ni do ba ji phyo di no ka le a te ko pwe shi yu ka i ywa de twin i ma be nai jwan jin do a ko pya ji ko a myan twa kho khan ya di ko pya ji di na te ko phyet ywe yu ja di Tongzan apje, nakaune, chese lesse dugo, alon pia bidoma, belle lan yue, one by a lady dema, quay libby. Tayego, nyami, yoku, nogali jado, gobiaji di, nogali congo, pia, she let dogo, do se mamma hobe, qua outi pia bi, che jong lejong, tayego by yaw radi. Ugong male, miaga quebi, miena bonsam a bia, a drain dogo che yudi. Yendo lobi di na, baji pio di, nwagali da yego. Go te kao yo abiete ka, mula nwabong zan daim pi a, gondi ai chow ta do, ane kwe ta ya di. Ido, te shwa zwa shobi liyen. Idwen, she le chong te ma, dogali de chong ne, jo yo ma, te da jemye. Nwayo gali di, le pe ta yue, madaya na di, shienga. Noza na ma, Mwimu do e, Nwagale mado de sa te gedo, lo yo lo sem chedi, a jama, Nwama jimia di, Tro tagalemia shini bama, Tro tagalemia go mia bama, Nunye yadi. Ido a yoma lo tabaga, Nwama jidi, Tago dandalie, da bebe o nebi, Asayeza, gonsa masa, Matao dobe, no gandwa lady, Toja, minu lima, no sese maha. तो दही बियाने नौम्यादा पिने दो जा न्या शेमा कुलो या टाइमिंग रे शंकाया तभी बाजी पियोगा तंजां आ मिन्योले को पियोगे है उपयोगे जेम्पेदी नौमा मिमेजी दी इ अयो तो दमिले शेदो मियाले ये नोशा बेले मशी तंजां पियो युला दो अयो तो शेदुन शाठालाई बामा बाजी पियोगा अबादे या निया दो दी ईदो बाजी भी उन्हें नहीं से अटूं। नमाज़ी जी तो यंदे के लिए गो तकोलों अन्ना भी नोटी पे ठोले, नखां पे नाले, शापे ये ले, तेरो दिया लोने बोमा, तने नखा नोने से मेंदो यादो तो तमिले गो छे वे अम्या टेंटे मुमशी आं पे नेरो दी, ठोसे नमाज़ी जी तो खले मा अते मशी डोबी गो तेरे � तोरा सुई मुदाई मैगज़ीन ठंगुआ कौन से दे आलम हो जीजू तुम्हारे शे